ဟုတ်ကဲ့မင်္ဂလာပါမြန်မာဝိညာဉ်လောကတစေတရေဇလန်းလေးတွေတင်ဆက်ဖို့အချိန်ကြာရောက်လာပါပြီမိတ်ဆွေများခန်းစားနားဆင်ပေးကြပါခင်ဗျာမင်္ဂလာညချမ်းလေးပါခင်ဗျာမြန်မာဝိညာဉ်လောကတစေတရေဇလန်းလေးတွေတင်ဆက်ဖို့အချိန်ကြာရောက်လာပါပြီဟုတ်ကဲ့ခုတင်ဆက်မဲ့ဇလန်းလေးရဲ့နာမည်ကတမန်ကြာချစ်ဖို့ဆိုတဲ့ဇလန်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်ခန်းစားနားဆင်ပေးပါမယ်ရခိုင်ရုံးမှတော်ကြီးတော်တွင်တနေတတော်လုံးတတောင်လုံးသည်ယနေ့အတွက်ငြိမ်သက်တိတ်ဆိတ်လုံလာသည်ချုပ်တည့်ရချောင်များအားနင်း၍ရှောက်လာသောခြေတံများကြားလိုက်ရခြင်းနှင့်အတူလူနှစ်ယောက်သည်တော်တွင်တနေရာမှထွက်လာပြီးအတန်းငယ်ရှင်းလင်းနေသောမြက်ခင်းပြင်တွင်ရက်လိုက်ကြသည်တယောက်မှာအသက်50အရွယ်လူကြီးတယောက်ဖြစ်ပြီးနောက်တယောက်မှာက18အရွယ်လူငယ်လေးတယောက်ပင်ဖြစ်သည်လူငယ်ကအသက်အရွယ်ငယ်ရွယ်တော်လဲအရွယ်နဲ့မမျှအောင်ပင်ခန္ဓာကိုယ်ကကြစ်လက်တာမာသောသူတယောက်ပင်ဖြစ်သည်ကဲနောင်ရိုးအသင့်ဖြစ်ပြီလားဟုတ်ကဲ့ဦးလေးကျွန်တော်အစင်သက်ဖြစ်ပါတယ်ကဲဒါဆိုစလိုက်ရအောင်နောင်ရိုးဆိုတော့လူငယ်ကလက်ရချီတဲ့အင်းကြီးအားချွတ်လိုက်သည်နောက်အဆက်သေးပင်ရိုးရတင်တိုင်းချီတဲ့ပစိုးကပါဆွဲချွတ်ချလိုက်တော့အခါနောင်ရိုးဆိုတော့လူငယ်ကတကိုယ်လုံးမိမွေးဖမွေးအတိုင်းရှိနေတော့သည်ဦးလေးဖြစ်သူကသူဖြစ်သူအဝတ်စားများကောက်လိုက်ရင်အနီးနားရှိအမြင့်ဆုံးဟုဆိုရမည်ဖြစ်သောတစ်ပင်ပေါ်သို့အရွယ်နှင့်မမျှပေါ့ဘာဖြစ်လဲဆိုတက်ရောက်သွားတော့သည်တစ်ပင်ထပြသို့ရောက်အောင်တက်လိုက်ရင်ကွာတခုတည်းထိုင်လိုက်ရင်သူဖြစ်သူနောင်ရိုးစီလှမ်းကြည့်လိုက်တော့သည်နောင်ရိုးဆိုတော့လူငယ်လေးကမြေကွက်လက်ပေါ်တွင်မျက်လုံးမိတ်ကငိမ်တရင်ပါဇက်တစ်လုံးလုံးဖြင့်ရှိနေသည်မန္တန်တဘောအားရွတ်ဆွနေခြင်းပင်ဖြစ်သည်ခဏကြာနောင်ရိုးမျက်လုံးများဆက်ခနဲ့ဖွင့်လိုက်သည်ထူးခြားစွာနောင်ရိုးမျက်လုံးနှလုံးဟင်းသာပြထားကဲ့သို့ရဲနေလျက်ရှိနေသည်ကိုတွေးလိုက်ရတော့သည်ထို့နောက်ဖြောင်းကြာထူဆန်းလုံးလာတော့အခြေအနေတစ်ခုသည်မျက်လှည့်ပြောက်ွက်တစ်ခုကိုကြည့်နေရသည့်အလားလျှက်တစ်ပြက်ပြောင်းလဲသွားတော့သည်လက်ခမောင်းနှစ်ဖက်တစ်ဖြောင်းခတ်ရင်မှကြားဟုကျဲလောင်စွာဟေးရင်နောက်ကျွန်းပြစ်လိုက်တော့နောင်ရိုးကလေပေါ်မှပြန်ကျလာတွင်ငကိုပုံစံမဟုတ်တော့ပဲကြားတကောင်အဖြစ်ပြောင်းလဲသွားသောကြောင့်ပင်ဖြစ်သည်အောင်ကျဲလောင်တော့ဟိတ်ဟောက်တန်ကြီးတစ်ချက်ပြုတ်လိုက်ရင်နောင်ရိုးတစ်ဖြစ်လဲကြားကြီးသည်ထိုနေရာမှာတစ်ဆင့်တောတွင်းသို့ဝင်ရောက်ပျောက်ကွယ်သွားတော့သည်ဦးငပွေတယောက်ကအပင်ပေါ်မှနေရင်ရင်တမတ်မှဖြင့်စိုးရိမ်မကင်းဖြစ်နေမိသည်တကယ်ကသူတို့မျိုးနွယ်စုတစ်ခုလုံးသည်မျိုးစင်စက်လက်ဆင့်ကအမွေဖြစ်ဒီတမန်ကျပညာရအားတင်ယူလာခဲ့ကြသည်မှာသူ့လက်ထက်အထိပင်ဖြစ်သည်ခုသူသည်ဒီပညာအမွေအားနောက်ဆုံးဆက်ခံသူပင်ဖြစ်သည်သူကတကူတဲ့လူပြူကြီးမှုမြမဖြစ်သူမှမွေးသောသူဖြစ်သူနောင်ရိုးအားဒီပညာရအားလက်ဆင့်ကအမွေအဖြစ်ပေးနေခြင်းပင်ဖြစ်သည်နောင်ရိုးအားမွေးရင်သူ့ညီမသည်မိတွင်နဲ့ဆုံးမသွားခဲ့သလိုနောင်ရိုးအဖေသည်လည်းနောင်ရိုး9နှစ်သားအရွယ်လောက်မှပင်ငှက်ဖျားယောဂဖြစ်တည်ဆုံသွားခဲ့သည်ထို့ကြောင့်တကူတဲ့လူပြိုကြီးသူ့အတွက်နောင်ရိုးကိုအဖေလိုတစ်မျိုးအမေလိုတစ်မျိုးအချစ်ပို့ခဲ့ရသည်ဒီနေ့ဒီတမန်ကျပညာရပထမဆုံးလက်တွေ့သင်ပေးသောနေ့ဖြစ်သည်ထို့အတူသူ့စိတ်တွင်စိုးရင်ပူပန်စိတ်များဖြင့်ရှိနေသည်ဒီပညာရက်သည်လူတစ်ယောက်မှကြားတကောင်ဖြစ်ပြောင်းလဲသောအခါမမျှော်လင့်သောအခက်အခဲများလည်းကြုံတွေ့ရတတ်သောကြောင့်ပင်ဖြစ်သည်ပထမအဆင့်လူမှကြားအဖြစ်သို့ပြောင်းလဲရတွင်တမန်ကြားဂါတာအားအသုံးပြုရသလိုစိတ်တွင်မိမိသည်ကြားတကောင်ဖြစ်သည်ဟုယုံကြည်စိတ်ပြင်းထန်နေဖို့လည်းလူသည်ယုံကြည်စိတ်မပြင်းထန်ပဲမန္တန်သည်မစွမ်းနိုင်ပြီထို့အတူယုံကြည်စိတ်မရှိပဲကြားတကောင်ဖြစ်သို့ပြောင်းလဲသွားနိုင်မည်မဟုတ်ယခုပထမအဆင့်ကချောရှူအောင်မြင်သွားခဲ့ပြီဖြစ်သည်လူရအဆင့်ကြားအဖြစ်အမဲလိုက်ရတဲ့တကယ်ကြားအဆင့်များနဲ့ရင်ဆိုင်တွေ့ရပါကကိုမနိုင်လျင်အသက်ဆုံးရှုံးရတတ်သည်နောက်ဆုံးအဆင့်တမန်ကြသည်သူမူလလူသားဘဝအားပြောင်းလဲရန်ကြားဘဝအဖြစ်ပြောင်းလဲသောယခုနေရာအချိန်မီပြန်ရောက်လာဖို့လိုအပ်သည်အကယ်၍အကြောင်းမျိုးကြောင့်တတ်မှတ်နေရသို့ပြန်မလာနိုင်မှာကလူသားအဖြစ်ကိုပြန်လဲပြောင်းလဲနိုင်တော့မည်မဟုတ်ပဲတစ်သက်လုံးကြားဘဝဖြင့်နေထိုင်သွားရမည်ဖြစ်သည်ထိုအကြောင်းအရာများကြောင့်ဦးငပွေတယောက်ရင်တထိတ်ထိတ်ဖြင့်စိုးရင်ပူပန်နေခြင်းပင်ဖြစ်သည်အတန်ငယ်ကြာသွားသောအခါ
အဝါစင်းကြားဖြင့်ကြားကြီးတကောင်သည်တစ်ပင်များကြားမှမြေကွက်လက်စီသို့လျင်မြန်စွာပြေးလွှာရောက်ရှိလာတော့သည်ခြေအသေးတကောင်အားလေပင်ကြိုက်ခဲကလာခြင်းပင်ဖြစ်သည်ကြားကြီးကခြေအားမျက်ခင်းပြင်ပေါ်တွင်ကြိုက်ထားရမှလှုပ်ချလိုက်သည်ဟေးဟောင်းဟောင်းဟောင်းဦးငပွေးကအတန်ပြုတ်လိုက်တော့အခါဦးငပွေးရှိနေရတစ်ပင်အောက်ကြားကြီးကပြေးလာရင်မန်ဖီဟိဟောက်ကခုံ၍ဦးငပွေးရရံပြုတ်ရန်ကြိုးစားတော့သည်တိုးတော့ဦးငပွေးစီရောက်အောင်တော့ဖြစ်မခုံနိုင်ကြီးဦးငပွေးကငကိုကတဲ့ကကြိုတိတစ်ပင်ခက်မြင့်မြင့်ကြားမခုံနိုင်လောက်တော့နေရာတွင်တက်နေသောကြောင့်ပင်ဖြစ်သည်ထို့နောက်ဦးငပွေးသည်သူ့လက်အတွင်ကင်ထားသောနောင်ရိုး၏အဝတ်စားများကြားကြီးရှိပစ်ချလိုက်သည်ကြားကြီးသည်မန်ပီဟိဟောက်ရက်သွားကအဝတ်စားအားနမ်းရှုံနေတော့သည်လူသားတဘာဝအားဖြင့်ပြန်လည်ရယူရတွင်မိမိအဝတ်စားတွင်ဆွဲနေသောကိုရနံဖြင့်လူသားဘဝအားအမှတ်ရစေခြင်းဖြစ်သည်ဦးငပွေးကြည့်နေစဉ်မှာပင်လေးဖက်ထောက်အနေထားဖြင့်လူအသွင်ပြန်လည်ရောက်ရှိနေကကွန်ကွာရှိနေသောနောင်ရိုးအားတွေးလိုက်ရတာကြောင့်ဦးငပွေးတစ်ပင်ပေါ်မှအလျင်မြန်ဆင်းလာခဲ့တော့သည်လူလေးအစဉ်ပြေရလားဟင်ကျွန်တော်ဘလို့ဖြစ်သွားမှမသိဘူးလေကဲအဝတ်စားဝတ်လိုက်အောင်ရော့ရေဘူးယူပါဇက်ကသွေးတွေလဲပလုတ်ကျင်းလိုက်အောင်ဟာကျွန်တော်ပါဇက်မှာသွေးတွေရောက်နေပါလားဘယ်လိုဖြစ်တာလဲဟိုမှာကြည့်လိုက်ပါအောင်ငါတူရဲ့ပထမဆုံးအမဲကောင်ဟုတ်ပါရဲ့ဒါကျွန်တော်ဖမ်းလာတာလားဟုတ်တာပေါ့ကွာမင်းကိုယ်တိုင်ကြားဖြစ်နေအမဲလိုက်လာခဲ့တာနောက်ရိုးလဲသူ့ဝတ်စားများကောက်ဝရင်ပါဇက်တွင်းမှာသွေးများအားရေဖြင့်ပလုတ်ကျင်းထွေးထုတ်လိုက်သည်ထို့နောက်ခြေအားရှေ့လက်နှချောင်းပူးချီနောက်လက်နှချောင်းပူးချီလိုက်ရင်ဝါတစ်ချောင်းရှူတွင်တူဝေးနှစ်ယောက်ရှေ့တစ်ယောက်နောက်တစ်ယောက်ထိုင်ရင်ပျော်ရွှင်သောရွာသို့ပြန်လာခဲ့ကြတော့သည်မနက်ခင်းဖိုးခေါင်တောင်ကြေးရွာလေးသည်မနက်ခင်းအလင်းရောင်အောက်တွင်တောတောင်ကြီးများအားနောက်ခံထား၍ကြည့်ရသည်မှာအင်ပတန်တာယာနေလျက်ရှိသည်အင်ဂျင်90နီးပါးကနာရှိပြီးရွာသားများကအမဲလိုက်တောင်ရဆိုင်လုပ်ငန်းဖြင့်ရိုးသားစွာအတံမွေးဝမ်းကြောင်းလောက်ကန်ကြသူများဖြစ်ကြသည်မြို့ပြနှင့်အဆက်အသွယ်ကင်းဝေးကတကယ်တီချအေးချရနေရလေးပင်ဖြစ်သည်ဒူမောင်းတာဒူကြားလိုက်ရခြင်းနဲ့ရွာသားများလှုပ်ရဖြစ်ကစုယုံရင်ရွာလေတွင်ရှိသောရွာတကြီးအိမ်တို့ရောက်လာခဲ့ကြတော့သည်ရွာတကြီးကအတင်းဆောင်ဆိုင်နေရန်ဖြင့်မတ်တက်ရက်ကသူ့ခြံဝတ်အတွင်ရောက်လာသောရွာသားများအားတစ်ချက်ဝေးကြည့်လိုက်သည်ကျုပ်ရွာသားတွေကိုအရေးတကြီးဆင့်ခေါ်ရတဲ့အကြောင်းကတော့ကျုပ်တို့ရွာအတွက်ဝမ်းသာစရာသတင်းပြောစရာရှိလို့ပါပဲအဲ့ဒီသတင်းကဘာလဲဆိုတော့ကျုပ်တို့ရွာမှာကျုပ်ပါဝင်တေးစားရှင်းစားတော့အနိုင်တက်ခဲ့ရတဲ့ရွာကဝေးလံခေါတည်တဲ့ဘယ်သူမှမလာကြကြဘူးအခုတော့ရွာကခလေးတွေကိုစတင်မှုကျောင်းဆရာမတယောက်မနှက်ဖြန်ရောက်တော့မယ်ကျုပ်နဲ့ရွာသားအချို့မနှက်ဖြန်ကြရင်တွားကြိုကြမယ်နောက်တစ်ခုကပျက်စီးယူရင်းနေတဲ့စာတင်ကျောင်းလေးကိုမနှက်ဖြန်ပြန်လဲပြုတ်ပြင်ထားကြဖို့ပါပဲကဲကျုပ်ပြောချင်တာဒါတော့ပါပဲကိုယ့်အိမ်ကိုပြန်လို့ရပါပြီဒီကြီးစကားအဆုံးမှာရွာသားများတကြီးအိမ်မှာအရှုထွက်ခွာသွားကြတော့သည်အားလုံးရင်ထဲတွင်ပျော်ရွှင်နေကြသည်ကိုသူတို့မျက်နှာမှာကဖုံးဖိမရပေါ်လွင်နေသည်နောင်ရုပ်စိတ်တွင်မှလည်းထိုသတင်းကြောင့်အထူးပင်ပျော်ရွှင်နေမိသည်သူငယ်ကတည်းကရွာကျောင်းလေးတွင်ဆရာမရှိဝေးလံခေါင်ယူလာသောသူတို့ရွာလေးသို့ဘယ်သူမှမလာခြင်းကြထို့ကြောင့်သူသည်စာတက်ခြင်းပင်စာတင်ခွင့်မရရှိခဲ့ခြင်းထို့ကြောင့်ဒီသတင်းသည်သူတို့တရားလုံးအတွက်အပျော်ရွှင်ရဆုံးသတင်းပင်ဖြစ်ပေလိမ့်မည်မြပန်းဖြူအနေဖြင့်ဒီဖိုးခေါင်တောင်ရွာလေးသို့ရောက်ရှိလာခဲ့သည်မှာတပတ်ခန့်ပင်ဖြစ်သည်သူမှကျောင်းဆရာမစလုပ်ကြတဲ့ကပင်ဆုံးဖြတ်ချက်တစ်ခုချပြီးမှကျောင်းဆရာမအလို့အားရွေးချယ်ခဲ့ခြင်းပင်ဖြစ်သည်သူမှဆုံးဖြတ်ချက်ကသူမှကျောင်းဆရာမဖြစ်လျင်ပညာတကယ်လူချင်းလျက်နဲ့ပညာသင်ခွင့်မရတော့ဒီလိုအရက်ဒေတာများသို့တွားရောက်မြူစိတ်ကူးထားခဲ့ခြင်းပင်ဖြစ်သည်ခုတော့သူမှရောက်လာခဲ့ပြီဖြစ်သည်မြို့ပြတွင်ကျင်းလည်နေထိုင်ခဲ့ရသောသူမအတွက်ယခုလိုတောတောင်ထဲမှရွာငယ်လေးတရွာသို့ရောက်ရှိလာသူအတွက်အခက်ခဲအမြောက်များကြုံရသည်သို့တော့သူစိတ်မပြတ်မိသူမစိတ်ကဆုံးဖြတ်ချက်တစ်ခုအတွက်ဘယ်တော့မှနောင်တရလိမ့်မည်မဟုတ်ချေသူမအတွက်ຢာတဲ့တွင်တိတက်အိမ်ငယ်လေးတစ်လုံးဆောက်လုပ်ပေးထားခြင်းနဲ့အတူညအိတ်လင်ရွာထဲမှကောင်မလေးတယောက်ကအဖော်ဖြစ်လာအိတ်ပေးတတ်သည်စားတောက်ရေးအတွက်မူကားထမင်းစားကနေတိုင်းရွာထဲမှတရင်တစ်ခွက်ဖြင့်ဟင်းလာပေးကြသည်မှာသူမပင်တားယူရသည်ဆင်းရဲတော်လဲသဘောမနှောကောင်းလွန်းလာသောတိုးသူတောင်သားများပင်ဖြစ်သည်ဒီနေ့မနေ့ကြောင်းရောက်တော့သူမအတွက်ထူးခြားမှုတစ်ခုကြုံတွေ့လိုက်ရတယ်သူမစပွဲပေါ်တွင်ငါပြောပပင်ပတ်လျက်စီးနှောင်ထားသောတစ်ခွလေးတစ်ခိုင်အားတွေ့လိုက်ရသည်ဘယ်သူလာထားမှမသိသို့သောတစ်ခွပန်းလေးကအ
အဖြူရောင်လွှတ်လွှတ်တွင်အနှက်ဆက်ကလေးများဟိုတစ်ဆက်ဒီတစ်ဆက်ဖြင့်အလွန်လှပသောတစ်ခွပန်းပင်ဖြစ်သည်ဒီပန်းကိုဘယ်သူလာထားရလဲဆိုတာမိကွန်အားတွေးမနေတော့ပဲသူမတစ်ခွပန်းလေးအားဆန်ရက်ဖြင့်ခေါင်းပေါ်တွင်ပန်လိုက်မိသည်နေလည်းပိုင်းစာတင်ချိန်သူမစိတ်တူနေမိသည်မတူပဲနေမလားကျောင်းကအတန်ငယ်နေပြီးဘေးမှာဝါများအကာအဖြစ်ကာယံထားသည်မို့ထိုဝါကများကြမှလူတယောက်သူမစာတင်နေသည်ကိုဘယ်ချိန်ကလေးကရက်ကြည့်နေသည်မသိသူမတတိထားမိခြင်းအထိထိုသူသည်ထိုနေရာမှာပင်ရှိနေသေးသည်ကိုဝါကများကြမှယူတူရိတ်တွေ့နေရသည်သူမစိတ်မရှိတော့လက်များသူမစိတ်မရှိတော့စိတ်မြန်လက်မြန်ရှိသူပြီးသူမเจ้าပေါ်မှာဆင်းလိုက်ရင်ထိုသူရက်နေရနေရသူအလျင်မြန်သွားလိုက်သည်ဒီမှာရှင်ဘာသဘောလဲကျမကိုဘာသဘောနဲ့ကြည်နေတာလဲပြောရှင်ဒီနေရာမှာရှိနေတာအတော်ကြာနေပြီဆိုတာကျမသိတယ်နော်ကျွန်တော်ထိုသူသည်သူမထအနှဲငယ်ရပုံရပြီးသူမတွေ့သွားခြင်းကြောင့်အနှဲငယ်ရှက်အံ့ဖြစ်နေပုံလည်းရသည်ရှင်ဘာအခုမှဦးကြောင်ကြလုံနေတယ်ကျမမေးတာမဖြေရွာလူကြီးစီတိုင်ရလိမ့်မယ်ဟာလူကြီးစီတော့မတိုင်ပါနဲ့ဆရာမကျွန်တော်ပြောပါမယ်ထိုသူကရွာလူကြီးစီတိုင်ပြီဆိုသောစကားကြောင့်ပြတလဲဖြင့်သူမအားပြန်ပြောလာခြင်းဖြစ်သည်ထိုသူမျက်နှာတစ်ခုလုံးသည်ရဲတက်လာပြီးမျက်ရည်များဖြင့်ရှေ့ဝဲတက်လာသည်ကိုတွေ့လျက်ခြင်းကြောင့်သူမပင်အံ့ဩသွားမိသည်ကျွန်တော်ဆရာမကိုနှောက်ယှက်ခြင်းလို့မဟုတ်ပါဘူးဆရာမကျွန်တော်စာသင်ခြင်းလို့လာကြည့်မိတာပါဟင်ထိုသူကသူစကားဆုံးနေနဲ့ထိုနေရာမှာရုပ်ချပင်ထွက်ခွာသွားတော့သည်သူမစာသင်ခြင်းတစ်လျှောက်လုံးစိတ်မကောင်းဖြစ်နေမိတော့သည်မနက်တိုင်းသူမစပွဲပေါ်သို့တစ်ခွပန်းငယ်လေးများသည်စင်စက်မပြတ်ရောက်လာနေတတ်သည်သို့တော့လာပို့သူကယခုချိန်ထိသူမမတွေ့ရသည်သူမဒီရွာလေးသို့ရောက်ရှိနေခဲ့သည်မှာပင်တလတင်းပြည့်ခဲ့ပြီဖြစ်သည်တစ်ခွပန်းများစတင်လက်ခံရရှိသည့်နေ့နဲ့တွက်လျင်သုံးဘက်ပင်ကြော်သွားခဲ့ပြီဖြစ်သည်ပန်းများကအယောင်သွေးစုံလင်လာသောတစ်ခွပန်းများဖြစ်သလိုရှားပါတစ်ခွမျိုးများဟုသူမထင်သည်သူမတစ်ခါမှပင်မတွေ့ဘူးကြီးမနက်အစောကြီးကလေးကနောင်ရိုးသည်တော်ထဲမှမျိုးယူလာကအိမ်တွင်ပြိုးထားသောတစ်ခွယုံလေးအတွင်ယနေ့အတွက်အဝါရောင်ဖြော့တစ်ခွခိုင်နဲ့တစ်ခိုင်အားဂယုတစိုက်ခူးလိုက်သည်သူစိတ်အတွင်ဒီပန်းလေးပန်လျက်လှပနေမည်ဖြစ်သောဆရာမလေးမျက်နှာအားမြင်ရောင်နေမိသည်ကျောင်းဝင်းတစ်ခုလုံးသည်မနက်အစောကြီးမှတိတ်ဆိတ်ငြိမ်သက်နေလေရှိသည်တစ်ခွပန်းအားဆရာမစပွဲတွင်တင်ပြီးအသာအလှဲ့ထွက်ဟင်ဆရာမသူအားဘယ်အချိန်ကလေးကစောင့်ကြည့်နေမှမသိတော့မြပန်းဖြူအားတွေ့လိုက်ရတော့သည်ပန်းလာပေးတာပဲပေါ်တင်လာပေးလို့ရပါတယ်ရှင်းတစ်ခွပန်းလေးတွေကျွန်မကြိုက်တယ်ဟုတ်ကဲ့ကျွန်တော်ဆရာမစိတ်ဆိုးမှဆိုးလို့ပါဒါနဲ့ရှင်းဟိုတစ်ခါလာကြည့်တာစာတင်ကြလို့ဟုတ်လားဟုတ်ကဲ့ဆရာမကျွန်တော်ငယ်ကလေးကစာရမ်းတင်ကျင်ခဲ့တယ်တင်ခွင့်မရခဲ့ဘူးဒါကြောင့်လာကြည့်နေခဲ့မိတာပါသူမစိတ်အတွင်းစိတ်မကောင်းကြီးစွာဖြစ်ခဲ့ရသောထိုကိစ္စအတွက်ထိုသူကိုကူညီရန်သူမဆုံးဖြတ်ချက်ချလိုက်မိသည်ရှင်းတကယ်စာတင်ခြင်းနဲ့ဆိုရင်မနှက်ဖြန်ကျောင်းကိုလာခဲ့ဗျာဆရာမဒါပေမဲ့ဘာလဲရှင်ကကလေးတွေနဲ့ရောပြီးစာတင်ရမှာရှက်လို့လားကဲဘာမှပြောမနေနဲ့မနှက်ဖြန်ကျောင်းလာခဲ့ဟုတ်ကဲ့ကျေးဇူးပါပဲဆရာမဟောဒါနဲ့ရှင်းနာမည်ဘယ်လိုခေါ်လဲနောင်ရိုးပါဟောကိုနောင်ရိုးကျမနာမည်ကိုလည်းမှတ်ထားပါမြပန်းဖြူတယ်နောက်တနေ့မှာပင်နောင်ရိုးကျောင်းသို့ရောက်လာခဲ့သည်နောင်ရိုးသည်စာတင်ခြင်းအတွင်းကလေးငယ်တဦးပမာပင်သူမတင်ပေးသည်မျက်လုံးအဝိုင်းသားဖြင့်စိတ်ဝင်စားနားထောင်နေတတ်သည်နေ့စဉ်ရက်ဆက်မပြတ်သူမအတွက်မယိုးနိုင်သောတစ်ခွပန်းလေးများနောင်ရိုးယူလာပေးတတ်သည်ရမလှပြောင်းလာသောအခါရင်းနှီးမှုတန်ရောက်စဉ်လေးများသူမတို့ခိုင်မာလာခဲ့မိကြတော့သည်တခါတည်းစာတင်နေခြင်းအတွင်းသူမကိုတခါတလေတတိလက်လို့ငေးကြည့်နေတတ်သောနောင်ရိုးအကြည့်များကြောင့်အသက်ရှူမှားကြရသည်ကအခါခုတော့စာတင်နှစ်ကုံဆုံးရင်သူမနေရက်ပြန်ရပေတော့မနှက်ဖြန်ဆိုရင်ဒီရွာလေးနဲ့ခဏခွဲရအောင်မှမို့တရွာလုံးစိတ်မကောင်းဖြစ်ရတယ်လို့သူမလည်းရိုးသားအေးချမ်းလာတော့ဒီရွာလေးအားတန်ရောစဉ်ညှိတွယ်မိနေခဲ့ပြီဖြစ်သည်ဆရာမမနှက်ဖြန်ပြန်တော့မယ်ဆိုဟုတ်လားဟုတ်တယ်နောင်ရိုးမနှက်ဖြန်ပြန်တော့မယ်နောင်ရိုးကစိတ်မကောင်းဖြစ်နေဟန်ဖြင့်နွမ်းလျသောမျက်နှာဖြင့်သူမထံလာရောက်မေးမြန်းနေခြင်းပင်ဖြစ်သည်နောက်ပြန်မလာတော့ဘူးလားယင်ဆရာမဩကိုနောင်ရိုးရဲ့နောက်နှစ်စာတင်ချိန်ရောက်ရင်ကျမပြန်လာမှာပေါ့ဝမ်းသာလိုက်တာဆရာမကျွန်တော်ကဆရာမမလာတော့ဘူးထင်လို့စိတ်မကောင်းဖြစ်နေတာလာမှာပေါ့ကိုနောင်ရိုးရဲ့ပန်းလဲဒီရွာလေးကိုတန်ရောစဉ်ဖြစ်နေပါပြီရှင်ဒါနဲ့ဆရာမမနှက်ဖန်ပြန်ရင်ကားကရှိတဲ့အနီးဆုံး
ရွာထိကျွန်တော်လိုက်ပို့ပေးရစီဟောဟုတ်ကဲ့ကိုနောင်ယုံမနက်ဖြန်8 နာရီခန့်သူမပြန်ပြီဆို၍ရွာထိပ်ထိတရွာလုံးလိုက်ပို့ကြသည်စိတ်မကောင်းဖြစ်ကြံနေကြသောရွာသားများအားလက်ပြရင်းနေမမြင့်ခင်ကားကရှိသောရွာရောက်ရန်ခရီးဆက်ခဲ့ကြသည်နောင်ယုံကြောတွင်ကရွာသားများလက်ဆောင်ပေးသောပစ္စည်းချင်းကြီးကအပြည့်အမှောက်ကိုနောင်ယုံမောနေပြီလားပစ္စည်းတွေကအလေးကြီးတွေကျွန်တော်တို့တောသားတွေအတွက်ဒါလောက်ကတော့အပြော့ပါဆရာမမောရင်နားကျင်နားရအောင်လေဩရပါတယ်ကိုနောင်ယုံနေမမြင့်ခင်အနည်းဆုံးရွာရောက်ဖို့လိုတယ်မနာတော့ဘူးနောင်ယုံပြောလဲပြောစရာပဲတောလန်းတောင်လန်းသွားလာခြင်းမရှိတော့သူမှချွေးတွေပြန်နေကပစ္စည်းချင်းကြီးဌာနသောနောင်ယုံကိုမင်းမိအောင်လိုက်နေရသည်တောင်ကြားတော်လန်လေးများကကြောက်စစ်ခဲသေးများဖြင့်တွာလာနေကြမဟုတ်ကတွာလာရမလွယ်ကူကြီးရွာနဲ့အနေငယ်လှမ်းသောနေရာသို့ရောက်ခဲ့ပြီဖြစ်သည်တောင်နှလုံးကြားရှုံမြောင်လေးတစ်ခုဟာဖြတ်လျှောက်ရန်ရှုံမြောင်လန်းအတိုင်းရှောက်လာရှေ့မှာရှောက်လာနေတော့နောင်ယောကရှောက်နေသောခြေလမ်းရက်တန်ကရှေ့သို့အံဩတကြီးစိုက်ကြည့်နေသည်ဘာဖြစ်လို့လဲကိုနောင်ယောအမလေးကြားကြီးနောက်မှရှောက်လာတော့သူမနောင်ယုအနီးရောက်လာတော့ကရှေ့မှမြင်ခွင့်ဟာတေချာတွေ့လိုက်ရတော့သည်သူမတို့ရှေ့တွင်ကြားကြီးတစ်ကောင်ရှိနေခြင်းပင်ကြားနာတစ်ကောင်ဖြစ်ဟန်တူသည်နောက်ခြေတစ်ချောင်းကထော့နေဖြင့်ရှောင်လဲမရသောအချိန်တွင်ကြားနဲ့လူထိတ်တိုက်တွေ့ကြပြီဖြစ်သည်နောက်တစ်ခုကယခုကြားသည်ရှောင်သွားမိကြားမျိုးမဟုတ်ကြားနာသည်တောတလိษံများအားအမဲလိုက်ရန်မလွယ်ကူသောကြောင့်လူသားများနေထိုင်ရာရွာအနီးသို့လာရောက်ခါအလွယ်တကူဖမ်းယူစားတောက်တတ်သလိုလူအားလည်းစားတတ်သည်ထို့ကြောင့်ခြေနေကိုတွတ်ဆမိသောနောင်ရိုးသည်ပခုံးထမှချင်းကြီးအားဘေးသို့အသာချလိုက်သည်ကြားကြီးကငြိမ်သက်စွာဖြင့်နောင်ရိုးတို့နှစ်ယောက်အားမမိတ်မတုံစိုက်ကြည့်နေသည်ကြားသဘောကဘယ်တော့မှလူသားမျက်နှာချင်းဆိုင်ဝင်မဆွဲရနောက်မှဝင်ဆွဲတတ်သည်လူသားအားစားတောက်လျင်ပင်မှောက်လျက်အနေထားဖြင့်မျက်နှာအားကွယ်ဖြောက်စားတောက်တတ်သည်ဆီယမရွာကိုအမြန်ပြေးတော့ကိုနောင်ရိုးကဆီယမအမြန်ပြေးတော့ဒီကြားက6နေပြီနှစ်ယောက်ပြေးဖို့မဖြစ်နိုင်ဘူးအမြန်ပြေးဆီယမသူမစိတ်မှလည်းအမတန်မှကြောက်လန့်နေပြီဒီနေရာမှာထွက်ပြေးခြင်းနေမိသည်ကြားအားမျက်နှာချင်းဆိုင်အနေထားတွင်နှစ်ဖူးတွေ့ဒူးတွေ့နေရသောကြောင့်နောင်ရိုးစကားဆုံးနေထိုနေရာမှာကြောက်လန့်တရားရွာစီသို့ပြေးလာခဲ့တော့သည်နောင်ရိုးကမျက်လုံးမိတ်ခါငိမ့်တရင်ပါဇက်လှုပ်ယုံမြတမန်ကြားကာတာတီတိုးရေရွနေမိသည်မိမိသည်ကြားတစ်ကောင်အဖြစ်ရှိနေပြီဆိုတော့စိတ်အာယုံယုံကြည်မှုအားအမြင့်ဆုံးသို့ပို့လိုက်သည်ဖြောင်းကြားလက်ခမောင်းခတ်တန်ကျဲလောင်စွာပြူရင်ကြားဟုကျဲလောင်စွာအော်ဟင်းနောက်ကျွန်းတစ်ပတ်ပြန်ကျလာတယ်ကြားတစ်ကောင်အဖြစ်ပေါ့ပါစွာမြေပေါ်ကျလာတော့သည်ကြားနာကမြပန်းပြူထွက်ပြေးချိန်ကပင်လှုပ်ရှားမှုစတင်ကရှေ့သို့တိုးလာရန်သူ့ရှေ့တွင်ကြားတစ်ကောင်ရှိနေခြင်းကြောင့်အားအသင့်သွားဟန်ရှိသည်ဟောင်းတောင်ကြားရှုံမြောင်အတွင်းကြားနာတစ်ကောင်နဲ့လူသားတမန်ကြတစ်ကောင်၏တိုက်ပွဲသည်ပြင်းထန်စွာဖြင့်တိုက်ခိုက်နေကြတော့သည်နောင်ရိုးအတွက်မူကဒီတိုက်ပွဲတွင်အနိုင်ယူနိုင်လျင်ပင်လူသားဖြစ်သူပြန်ရနိုင်တော့ပြီမဟုတ်ပေသူ့စိတ်ထဲတွင်နှစ်ခါချစ်ရသောချစ်သူအတွက်ဒီဆုံးဖြတ်ချက်ကိုသူရွေးချယ်ခဲ့ခြင်းပင်ဖြစ်သည်မြပန်းပြူတယောက်အမောဖောက်မတက်ရွာစီသို့ပြေးလာရင်ရွာသားများအားအကျိုးအကြောင်းပြောပြလိုက်သည်ရွာသားများနဲ့သူမတို့ကြားနဲ့စုံသောနေရာပြန်ရောက်သောအခါတွေ့ရန်အတွင်းလဲကျသေးဆုံးနေသောကြားနာတစ်ကောင်တွေ့လဲရတော့သည်နောင်ရိုးတယောက်ကထူးဆန်းစွာပျောက်ဆုံးနေတော့ထိုချိန်မှစ၍နောင်ရိုးအားသူမနောက်ဆုံးအချိန်တွေ့ခွင့်ရခဲ့ခြင်းပင်ဖြစ်သည်သူမသည်ဒီရွာလေးမှာပင်ကျောင်းဆရာမဖြစ်ဆက်လက်လုပ်ကိုင်ခဲ့သည်ထိုအဖြစ်ပြအပီတစ်နှစ်အတွင်းညရောက်တိုင်းကြားတစ်ကောင်ဟင်းတဲ့အားညတိုင်းရွာသားများကြားရသည်ကြားဟင်းတဲ့ကြားရတိုင်းဦးငပွေးတယောက်မျက်ရည်ကျနေတတ်သည်အကယ်၍သာယခုဟိန်းနေသောကြားသည်လူသားတစ်ဖြစ်လဲတမန်ကြားနောင်ရိုးဆိုသည်ကိုသာရွာသားများနဲ့ဆရာမလေးတိခဲ့လိမ့်မည်ဇလန်လေးဒီမှာပဲအဆုံးသတ်ပါတယ်ခင်ဗျာပြီးပါပြီခင်ဗျာနားဆင်ပေးတဲ့အတွက်အထူးပင်ကျေးဇူးတင်ပါတယ်ခင်ဗျာ